မင်္ဂလာပါဒီနေ့တင်ဆက်မှုလေးမှာကြိုးဆိုပါရယ် output line ဒီအများကြီးကို input line နည်းနည်းလေးနဲ့ဘယ်လိုများထိန်းချုပ်မလဲဆိုတဲ့ပြဿနာမျိုးကြုံဖူးကြပါသလားဒီနေ့မှာတော့အဲ့ဒီပြဿနာကိုဖြေရှင်းပေးနိုင်မယ့်တကယ်ကိုအစွမ်းထက်တဲ့74154 IC အကြောင်းကိုအတူတူလေ့လာသွားကြရအောင်ပါကွန်ပျူတာတစ်လုံးကသူ့ရဲ့ memory ထဲမှာရှိတဲ့တန်းနဲ့ချီတဲ့အချက်လက်တွေထဲကသူလိုချင်တဲ့တစ်ခုတည်းကိုပဲအမားရွေးမရှိပဲဘယ်လိုရွေးထုတ်နိုင်တာလဲဒါမှမဟုတ် CPU ကသူ့ရဲ့အစိတ်ပိုင်းတွေအများရှိထဲကတစ်ခုကိုပေးချင်တဲ့အခါလမ်းကြောင်းမမားအောင်ဘယ်လိုလုပ်တာလဲအဲ့ဒီမဲခွန်းရဲ့အဖြေကလေဒီနေ့ကျမတို့လေ့လာမယ့် chip သေးသေးလေးတစ်ခုရဲ့အခြေခံနေရာမတွေမှာရှိနေပါတယ်အတိအကျပါပဲအဲ့ဒါကို digital လောကရဲ့လမ်းကြောင်းထိန်းချုပ်ရေးမှုဒါမှမဟုတ်စာတိုက်ကစာခွဲတဲ့ဝန်ထမ်းတယောက်နဲ့တူရလို့ပြောလို့ရတယ်လိပ်စာကိုကြည့်ပြီးတော့မှန်ကန်တဲ့စာတိုက်ပုံတွေကိုပို့ပေးရတဲ့အလိုမျိုးပေါ့ဟုတ်ပါပြီဒီနေ့အသေးစိတ်လေးလာဖို့ကျမတို့စီရောက်နေတဲ့အရေးမြစ်တေးကတော့ 74HCT154 ဒါမှမဟုတ် 74LS154 လို့ခေါ်တဲ့4 to 16 line demultiplexer IC တခုရဲ့နည်းပညာဆိုင်ရာအချက်လက်တွေပါပဲဒီနေ့ရဲ့ရည်မှန်းချက်ကတော့ဒီ chip သေးသေးလေးက binary input လေးခုကိုသုံးပြီး output လမ်းကြောင်း16ခုတည်းကတစ်ခုဘယ်လိုရွေးချယ်ထိန်းချုပ်သွားလဲပြီးတော့အဲ့ဒီအခြေခံသဘောတရားကပိုရည်မားတဲ့ computer system တွေမှာဘယ်လောက်အရေးပါလဲဆိုတာကိုနားလည်သွားဖို့ပါပဲကဲဒါကိုတစ်ခုချင်းစီတီးလိုက်ကြအောင်ကောင်းပါပြီအရင်ဆုံးသူ့နာမည်4 to 16 line demultiplexer ကိုပဲကြည့်အောင်သူ့အလုပ်ကအဲ့ဒီနာမည်ထဲမှာအကုန်ပါတယ်ဗျ4 to 16ဆိုတာက input line 4 line ကနေ output line 16 line ကိုထိန်းချုပ်တယ်လို့ဆိုလိုတာပါ demultiplexer ဆိုတာကတော့ input တစ်ခုကနေရလာတဲ့ signal ကိုဖြစ်နိုင်တဲ့ output လမ်းကြောင်းအများကြီးချက်ကတစ်ခုစီကိုရွေးပြီးပို့ပေးတဲ့ key တွေလို့အဓိပ္ပာယ်ရပါတယ်ဟုတ်ကဲ့အဲ့တော့အရင်မြစ်ထဲမှာကျွန်မကိုချက်ချင်းမျက်စိကျသွားစေတဲ့စကားလုံးတစ်ခုကactive low ဆိုတာပဲ output တွေက active low ဖြစ်တယ်လို့ဆိုထားရဲ့ဒါကနားထောင်နေရတာနည်းနည်းထူးဆန်းတယ်လေ active ဆိုရင် high ဖြစ်တာ on တာ million တာကိုပဲပြေးမြင်မိတာဒါကဘာကိုဆိုလိုတာပါလဲအဲ့ဒီအချက်က digital electronics ရဲ့စိတ်ဝင်စားစရာအကောင်းဆုံးအချက်တွေကတခုပဲ active low ဆိုတာက chip ရဲ့ output တခုအလုံးလုံးနေတယ်ဒါမှမဟုတ် activate ဖြစ်နေတယ်ဆိုရင်သူ့ရဲ့ voltage level ကမြင့်နေမှာမဟုတ်ပဲနှိမ့်သွားမှာဟာဟုတ်တယ် low ဖြစ်သွားမှာတနည်းအားဖြင့် ground 0 volt နာကိုကတ်သွားမှာကိုဆိုလိုတာပါဒါဆိုကျွန်မထင်ထားတာနဲ့ပြောင်းပြန်ကြည့်ပါလား on တယ်ဆိုတာက voltage တက်လာတာမဟုတ်ပဲ voltage ကျလုံးကျတာမျိုးပေါ့ဘာဖြစ်လို့ဒီလိုပြောင်းပြန်ကြည့်လို့ထားရတာလဲအားလုံးကို active high လုပ်လိုက်ရင်ပိုပြီးနားလည်လွယ်မှာမဟုတ်ဘူးလားဒါက engineer ပိုင်းဆိုင်ရာနဲ့တမိုင်းကျင်းတဲ့အကြောင်းပြချက်ရှိပါတယ်အထူးသဖြင့်ဒီ 74XX series IC တွေစပေါ်လာတဲ့ TTL transistor logic ချက်ကပေါ့အဲ့ဒီခေတ်က transistor တွေရဲ့အတွင်းပိုင်းတည်ဆောက်ပုံဝင်ရ current or VCC +5V ကနေအပြင်ကိုထုတ်ပေးတာ sourcing လုပ်တာထက်ပေါ့အပြင်က current ကို ground ထက်ကိုစုပ်ယူလိုက်တာ sinking လုပ်တာကပိုပြီးအားကောင်းတယ်ပိုပြီးတည်ငြိမ်တယ်ဒါကြောင့် output တစ်ခုကို activate လုပ်ချင်ရင်သူ့ကို ground နဲ့ဆက်ပေးလိုက်တယ်လို့ဖြစ်တဲ့ low ဖြစ်အောင်လုပ်တာကပိုပြီးစိတ်ချရတယ် noise တန်ပိုခံနိုင်တဲ့ design ဖြစ်ခဲ့တယ်အဲ့ဒီ delay ကအခုထိဆက်ရှိနေတော့ပဲအဲ့ဒီလိုကိုလက်တွေ့မှာဆိုရင်ဘယ်လိုမြင်ရမလဲဥပမာ output မှာ LED မီလုံးတစ်လုံးတက်ထားတယ်ဆိုပါစို့ကောင်းတဲ့ဥပမာပါ output pin တစ်ခုမှာ LED မီလုံးတစ်လုံးနဲ့ resistor တစ်ခုကိုတွဲပြီး VCC +5V ဘက်ကနေချိတ်ထားတယ်ဆိုပါစို့ပုံမှန်အချိန်မှာ output pin က high deactivated ဖြစ်နေတော့ VCC နဲ့ voltage တူတူလောက်ဖြစ်နေတာမို့မီလင်းမှာမဟုတ်ဘူးဟုတ်ကဲ့ဘယ်အချိန်မှာအဲ့ဒီ output pin က activate ဖြစ်ပြီး low 0 volt ဖြစ်သွားမလဲအဲ့ဒီအခါကျမှ voltage ကွာခြားမှုကြောင့် circuit ပတ်လန်းပြပြီး LED မီလုံးကလင်းလာမှာပါဆိုတော့မီလင်းနဲ့ဆိုတာကအဲ့ဒီ pin က low ဖြစ်သွားလို့ပါရှင်းသွားပြီဒါဆို chip ကအတဲ့အနေထားဖြစ်သွားပြီဒါပေမဲ့သူကဘာလို့မှမသိသေးဘူးကျမတို့ကသူ့ကိုအမိန့်ပေးဖို့လိုပြီအဲ့ဒီအမိန့်ကိုဘာကနေပေးရမလဲရေးမထဲမှာ G1 နဲ့ G2 ဆိုတဲ့ pin တွေကို strobe ဒါမှမဟုတ် enable input တွေလို့ဖော်ပြထားတယ်ဒါတွေက master switch တွေများလားအတိအကျပဲအဲ့ဒီ pin နှစ်ခုက chip တစ်ခုလုံးအတွက်ခလုံးတီလို့ပဲစာတိုက်တစ်ခုလုံးရဲ့ပင်မတံကောင်းကြီးတွေပေါ့အဲ့ဒီတကားလေပိတ်ထားရင်ဘယ်စာမှဝင်လို့မရတော့ဘူးပေါ့အတိအကျဘယ်စာမှဝင်လို့မရဘူးခွဲလို့မရဘူးစိတ်ဝင်စားစရာကသူတို့ကလည်း active low ပါပဲ
ဆိုလိုတာက chip ကိုအလုံးလုံးစေခြင်းရင် enable လုပ်ခြင်းရင် G1 နဲ့ G2 နှစ်ခုလုံးကို ground လုံးမှာချိတ်ထားပြီးမှရပါမယ် ဒါဆိုတစ်ခုခုက high ဖြစ်နေရင်ဒါမှမဟုတ်နှစ်ခုလုံး high ဖြစ်နေရင်ဘာဖြစ်တော့မလဲ အဲ့ဒီအခါမှာ chip ကအိပ်ပျော်နည်းလို့ချစ်သွားမယ်ဘလို့ binary input ပေးသူကလုံးဝအလုံးလုံးတော့မှာမဟုတ်ဘူး output 16ခုလုံးက deactivated အခြေအနေဆိုလိုတာက high state မှာပဲငြိမ်းနေတော့မှာပါဒါကြောင့်ဒီ chip ကိုသုံးတော့မယ်ဆိုရင်ပထမဆုံးလုပ်ရမှာက G1 နဲ့ G2 ကို ground ချပြီးသူ့ကိုအလုပ်လုပ်ဖို့အသင့်အနေထားဖြစ်အောင်နိုးပေးရတာပါ ကောင်းပြီ chip ကို no ပြီးပြီအလုပ်လုပ်ဖို့အသင်ဖြစ်နေပြီအခု output 16ခုတည်းကကျမတို့လိုချင်တဲ့တစ်ခုကိုဘယ်လိုရွေးမလဲဒီနေရာမှာ pin 20 21 22 23 DCBA လို့ခေါ်တဲ့ binary input တွေရဲ့အခန်းကဏ္ဍရုံလာပြီထင်တယ် မှန်ပါတယ်အဲ့ဒီ input ၄ခုကကျွန်တော်တို့စောစောကပြောခဲ့တဲ့လေးစာပါသူတို့က 4-bit binary ကဏ္ဍတစ်ခုကိုကိုးစားပြုတယ်0000ကနေ1111အထိပေါ့ binary 0000က decimal ကဏ္ဍ0 0001က1အဲ့ဒီလိုနဲ့1111က decimal 15ကိုကိုးစားပြုပါတယ်ဒီ binary လိပ်စာက output y0 ကနေ y15 အထိတည်းကဘယ်စာရိုက်ပုံကိုဖွင့်ရမလဲဆိုတာကိုတိုက်ရိုက်တတ်မှတ်ပေးပါတယ် ရှင်းပြပေးပါဦးကျမက Y7 output ကို activate လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲ ကောင်းပြီ decimal 7ကို 4-bit binary ပြောင်းရင်0111ရပါတယ်ဒါကြောင့် input pin ဖြစ်တဲ့ DCBA မှာ0111ဆိုတဲ့ signal ကိုပေးလိုက်ရမှာပဲအဲ့ဒီခါမှာတခြား output တွေအလုံး high ဖြစ်နေပြီး Y7 လို့နာမည်ပေးထားတဲ့ output pin တစ်ခုတည်းကပဲ low ဖြစ်သွားပြီး activate ဖြစ်လာမှာပါသူ့မှာ LED တက်ထားရင်အဲ့ဒီ LED တစ်လုံးတည်းပဲလင်းလာမှာပေါ့ pin 20ကို MSB most significant bit pin 23A ကို LSB least significant bit လို့သတ်မှတ်ထားတယ်ဒါပေမဲ့တချို့ data sheet တွေမှာ A0 ကနေ A3 လို့သုံးပြီး MSB နဲ့ LSB နေရာပြောင်းထိနေတတ်တယ်လို့ဆိုတယ်ခဏလေဒါဆိုကျွန်မက binary 1000ကိုရိုက်ထည့်ရင်ဒီမှာ1ပေးရမှာပေါ့ဒါပေမဲ့တခြား data sheet တစ်ခုမှာ A က MSB ဖြစ်နေရင်အဲ့ဒီမှာတင်အကုန်လွဲကုန်မှာပေါ့ဒါကတော်ဖြစ်များတာပြဿနာလား ဒါကလက်တွေ့လို့တဲ့သူတိုင်းဒီပါကြုံဖူးတဲ့ကန်တဝင်ပြဿနာပဲ MSB ဆိုတာကတန်ဖိုးအကြီးဆုံး bit LSB ကတန်ဖိုးအနည်းဆုံး bit ပေါ့ဥပမာ decimal ကဏ္ဍအထောက်နဲ့34မှာ1ကတန်ဖိုးအကြီးဆုံး4ကတန်ဖိုးအနည်းဆုံးဖြစ်တယ်လို့ပဲ ဟုတ်ကဲ့ အခုကိုပြောသလိုပဲကိုက decimal A ကိုရွေးချယ်လို့ binary 1000ကိုပေးလိုက်တယ်ကိုစိတ်ထဲမှာ D က MSB ဆိုတော့ D မှာ1ပေးပြီးကျန်တာ0ပေးလိုက်တယ်ဒါပေမဲ့ကိုသုံးနေတဲ့ chip ရဲ့ data sheet က A ကို MSB လို့သတ်မှတ်ထားရင် chip ကအဲ့ဒါကို0001လို့ဖတ်သွားမှာအဲ့ဒီမှာနဲ့ကိုက Y8 ကိုမျှော်လင့်ထားမယ်တကယ် activate ဖြစ်သွားတာက Y1 ဖြစ်သွားရော အိုးဒါဆိုအလုပ်တော်တော်ရှုပ်သွားနိုင်တာပဲ ရှုပ်တာမှာတော်တော်ကိုခုံးစားရတဲ့ပြဿနာဒီလိုကြောင်းသားဘဝတုန်းက lab မှာ circuit တကူတက်ဆင်းရင် DMSB LSB လွဲတဲ့ကိစ္စကြောင့်နာရီပေါင်းများစွာအချင်းကုန်ခဲ့ဘူးတယ် circuit တကူလုံးမားနေပြီထင်ပြီးအစားဆုံးပြန်ဆင်နေတာနောက်ဆုံးမှ data sheet ကိုတေချာပြန်ဖတ်ကြည့်တော့မှကိုက MSB LSB ကိုမားပြီးမှတ်ထားမိတာကိုတွေ့တာဒါကြောင့်အမြဲတမ်းမှတ်ထားရမယ်ရွှေစီမြင့်ကတော့ဘယ် IC ကိုပဲတုံးသူ့ရဲ့ data sheet အတိအကျကိုအရင်ဆုံးတေချာဖတ်ပါဆိုတာပါပဲ မမီဒီချက်ကတကယ်ကိုတန်ဖိုးရှိတဲ့တင်ခန်းစာပဲဒါနဲ့စကားမဆက်ဒီလို chip တွေတုံးနေမဲ့အစားအခုခေတ်မှာ Arduino ဒါမှမဟုတ် microcontroller တေးသေးလေးတစ်ခုနဲ့ဆိုဒါတဲ့အများကြီးပို့ပြီး flexible ဖြစ်တဲ့ control မျိုးကိုပိုလွယ်လွယ်ကူကူလုပ်လို့ရနေပြီမို့လားဒီလို 74XX chip တွေကအခုထိတုံးနေသေးရလား ဒါကအရန်ကောင်းတဲ့မိကုံးပဲမှန်ပါတယ် microcontroller တွေကအရန်ကိုစွမ်းဆောင်ရည်မြင့်ပြီး flexible ဖြစ်တယ်ဒါမဲ့ဒီလို discrete logic IC တွေမှာလည်းသူ့နေရာနဲ့သူအသုံးဝင်မှုရှိနေတော့မယ်ပထမအချက်ကမြန်နှုံပါဒီ IC တွေက hardware တည်တံ့ဖြစ်လို့ code run ဆရာမလို့ပဲအလုံးမြန်တယ်ဒုတိယအချက်က determinism လို့ခေါ်တဲ့ကြိုတင်ခန့်မှန်းနိုင်စွာမှာ input ပေးလိုက်ရင် output ကဘလောက်အချိန်အတွင်းမှာတိတိကျကျထွက်လာမယ်ဆိုတာအာမခံနိုင်တယ် microcontroller မှာဆိုရင် code ရဲ့အရှိပေါ်မူပြီးအချိန်အနည်းငယ်ကွာနိုင်တယ်ဒီလို IC တခုက microcontroller ထက်ပိုစေတတ်တာနိုင်တယ်အရေးကြီးဆုံးကတော့ဒါတွေကကွန်ပျူတာရဲ့အခြေခံအုတ်မြစ်တွေပဲ microcontroller တွေ CPU တွေဆိုတာကလည်းဒီလိုသိငယ်တဲ့ logic gate တွေ decoder တွေအများကြီးနဲ့တိစောက်ထားတာပဲလေ
ဒါဆိုဒါတွေကိုလေးလာတာကအခြေခံကိုပို့ခိုင်မာစေတဲ့သဘောပေါ့ကဲဒါဆိုရင်ဒါတွေအားလုံးကိုပေါင်ပြီးလက်တွေ့ circuit တစ်ခုမှာဘယ်လိုပုံ form လဲဆိုတော့အချင်းချုပ်ကြည့်အောင်ဖင်နံပါတ်တစ်ခုချင်းစီမဟုတ်ပဲအဓိကအစစ်နေအနေနဲ့ပေါ့ ကောင်းပါတယ်အဓိကအဖြစ်အဆင့်40ပဲရှိလေပထမအဆင့်က power ပေးခြင်းပါဘယ် electronic PC မဆိုအလုပ်လုပ်ဖို့ power လို့ရပဲလေဒီတော့ chip ရဲ့ VCC pin ကို +5 volt နဲ့ ground pin ကို0 volt နဲ့ချိတ်ဆက်ပေးရမယ်ဒါကသူ့ကိုအသက်သွင်းလိုက်တာပဲ ဟုတ်ကဲ့ ဒုတိယအဆင့်ကအလုပ်လုပ်ခိုင်းခြင်းပါအစိုးကပြောခဲ့တဲ့ master switch တွေဖြစ်တဲ့ G1 နဲ့ G2 enable pin နှစ်ခုလုံးကို ground မှာချိတ်ပြီး chip ကိုအမြဲတမ်း on ထားတဲ့အချင်းတွေဖန်တီးပေးရမယ် တတိယဆင့်က လိပ်စာပေးခြင်းပါ input pin ၄ခု A B C D ကို switch လဲနဲ့ထိန်းချုပ်မယ် ရှင်းလင်းတဲ့ဥမာပါပဲဒါဆိုနောက်ဆုံးအဆင့်ကလော နောက်ဆုံးဆင့်ကရလကိုကြည့်ခြင်းပါအောက်ပူပင်16ခုလုံးမှာ LED မီးလုံးလေးတွေနဲ့သက်ဆိုင်ရာ resistor လေးတွေတွဲပြီးချိတ်ထားလိုက်ရုံပဲအဲ့ဒီခါမှာ input switch တွေကို nick ပြီး binary code တစ်ခုခုဖန်တီးလိုက်တာနဲ့သက်ဆိုင်ရာ output pin တစ်ခုတည်းက low ဖြစ်သွားပြီးသူ့မှာချိတ်ထားတဲ့ LED မီးလုံးလေးလင်းလာတာကိုမျက်စိနဲ့တက်မြင်ရတော့မှာပါ
ဒီနေ့ကျွန်တော်တို့လေ့လာခဲ့တဲ့4 to 16 demultiplexer ရဲ့နေရာမှာပါပဲ ဒါဆိုဒီ chip သေးသေးလေးကနေကွန်ပျူတာဝိသုခပညာရဲ့အခြေခံအုတ်မြစ်ကြီးကိုလမ်းမြင်နိုင်တယ်ဆိုတဲ့သဘောပေါ့ မှန်ပါတယ်ဒါကြောင့်နားတော်သူကိုနောက်ဆုံးစဉ်းစားစရာလေးတစ်ခုပေးခဲ့ခြင်းပါတယ်ဒီ chip က line 16ခုတွေကတစ်ခုကိုရွေးပေးတာထက်ပိုပါတယ်ဒါဟာ binary လိပ်စာတွေကိုရုပ်ပိုင်းဆိုင်ရာအရာဘယ်လိုအရိပ်ပဲဖော်လဲဆိုတာကိုလက်တွေ့ပြတာနေတာပါနောက်တစ်ခါကွန်ပျူတာက RAM တွေကအချက်လက်တစ်ခုကိုယူသွင်းလိုက်တိုင်းဒီထက်အစားပေါင်းများစွာပိုရှုပ်ထွေးတဲ့ဒီလို demultiplexing ဖြစ်စဉ်မျိုးကတစ်စက္ကန့်ကိုဘီလီယံနှစ်ချီပြီးဖြစ်ပြနေတယ်ဆိုတာကိုသတိရလိုက်ပါဒီတော့နောက်ဆုံးမိကွန်ကတော့ကျွန်တော်တို့နေ့စဉ်သုံးနေတဲ့တခြားဘလို့ရှုပ်ထွေးတဲ့ digital စနစ်တွေကိုရောဒီလိုရိုးရှင်းပြီးအခြေခံကြတဲ့ building block လေးတွေဖြစ်ခွဲခြမ်းစိတ်ဖြာကြည့်လို့ရနိုင်ဦးမလဲအဲ့ဒီအကြောင်းကိုဆက်ပြီးတော့တွေးခေါ်ကြည့်ဖို့အကြံပေးခြင်းပါတယ် အားလုံးကိုကျေးဇူးတင်ပါတယ်အဆင်ပြေကြပါစေနောက်ဗီဒီယိုမှာတွေ့ကြမယ်နော်